ရခိုင်ပြည်နယ်အတွင်းကအငင်းပွားမှုတွေဖြစ်ပေါ်နေတဲ့လေယာဉ်မြေတွေကိုဖြည့်ချင်းဆောင်ရွက်ပေးဖို့တိုင်ကြားထားတဲ့အမှုတွေပေါင်း900နီးပါးရှိနေပြီအစိုးရတပ်တန်းနှစ်နှစ်ကျော်ကာလအတွင်းဖြည့်ချင်းဆောင်ရွက်နိုင်ခဲ့တဲ့အမှုတွေနေပါနေသေးတာဖြစ်ပါတယ်အခုလိုမျိုးပိုင်ဆိုင်မှုအငင်းပွားနေရတဲ့လေယာဉ်မြေတွေကိစ္စနဲ့ပတ်သက်လို့ဖြည့်ချင်းဆောင်ရွက်နိုင်ရေးမရှိတာဟာမြို့နယ
ပိုင်ဆိုင်ရတဲ့လေယာဉ်မြေထဲမှာတယောက်ကစေကပိုင်တယ်နောက်တယောက်ကလည်းစေကပိုင်တယ်ဒါမှမဟုတ်အဲ့ဒီလေကနှစ်ခုဟာတစ်ခုနဲ့တစ်ခုသီးခြားစီခွေးခြားလို့မရဘဲနဲ့ထက်နေတယ်တချို့ကမြေကြီးမြေပေါ်မှာရှိနေတဲ့သူ့ရဲ့မြေဧကတွေဟာအမှန်တကယ်မရှိဘူးအဲ့ဒါကြောင့်အငင်းပွားတာတွေရှိတယ်ချင်းချင်းပြောရရင်ဆိုရင်မြို့နေမြေစည်ရဲ့ဥစည်းကနေကိုင်းစစ်စစ်ပြီးတော့အဲ့ဒီလေယာဉ်မြေတွေကိုတကယ်မြေပြင်ရဲ့အနေထားကိုရှိနေတဲ့အတိုင်းမဆောင်ရွက်နိုင်ဘူးအဲ့ဒါမြေစည်ရဲ့အားနဲ့ချက်ပဲလက်ရှိမှာအဲ့ဒါဟာရခိုင်တပြည်တင်လို့မှာပြဿနာဖြစ်နေတယ်ကောမဒီအနေနဲ့စစ်စစ်ဆောင်ရွက်နေတာတွေရှိနေပေမဲ့ဆုံးဖြတ်နိုင်ရင်မရှိတာဟာပြည်နယ်အစိုးရအနေနဲ့မိမိရဲ့လုပ်ပိုင်ခွင့်တွေကိုပြပြသားသားမလုပ်ရတဲ့အတွက်ဖြည့်ရှင်းပေးနိုင်ခြင်းမရှိသေးတာဖြစ်ပါတယ်ပြည်နယ်အစိုးရတခုရဲ့လုပ်ပိုင်ခွင့်အပေါ်မှာမူတည်လိမ့်မယ်လို့ကျွန်တော်မြင်တယ်ပြည်နယ်အစိုးရရဲ့လုပ်ပိုင်ခွင့်တွေထဲမှာလေယာဉ်မျိုးကိုရှင်းပြရရင်စီစဉ်ဆောင်ရွက်နေတဲ့အနေအထားတွေရှိပေမဲ့ပြည်နယ်အစိုးရပြည်တော်စုအစိုးရရဲ့လမ်းညွှန်မှုတခုကိုပဲကြည့်နေတယ်မျိုးနေတယ်အပေါ်ကမို့ကြည့်ပြီးတော့မျိုးလက်နေတယ်လို့ပဲကျွန်တော်မြင်တယ်ကိုယ်ပိုင်ဆုံးဖြတ်ပိုင်ခွင့်နဲ့ကိုယ်ပိုင်လုပ်ပိုင်ခွင့်ရှိတာတွေကိုရေးရေးဝန်းပြပြတတ်တာမလုပ်ရဘူးလို့ပဲကျွန်တော်အဲ့လိုပဲမြင်နေရပြအစိုးရအနေနဲ့လေယာဉ်မြေအငင်းပေါ်မှုပြဿနာတွေကိုဖြည့်ရှင်းဆောင်ရွက်ပေးသောမယ်လို့ပြောဆိုထားပေမဲ့အစိုးရတက်တဲ့နှစ်နှစ်ကျော်ကာလအတွင်းဖြည့်ရှင်းဆောင်ရွက်နိုင်ရင်မရှိသေးသလိုအစိုးရအပေါ်မှာလည်းတင်တရားဖြစ်မိကြောင်းဦးအောင်ဝင်းကပြောကြားခဲ့ပါတယ်ခင်ဗျာ